ก็ไม่เหมือนตู้แค่ส่วนถ้าไอ้เนี่ยอกลงเลยอ่ะตู้ตู้ว่าจะเฉาลงอยู่ล่ะไอ้เอ็กซ์พีเรียนเนี่ยอารมณ์ดีๆกล้ามาอกลงตรงเลยอ่ะถ้าตู้แบบเนี่ยเปียวกะโอ้โหโอ้โหตู้ไม่เกี่ยวหรอกนี่ฉันว่าไม่เกี่ยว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 นี่ฉันว่าไม่
တယ်ဒါပေမဲ့လည်းအခုဒီကားထွက်လာတဲ့အခါမှာပရိသတ်ရဲ့အပိမှုနယ်တဲ့ဒီပမန်းနာတွေအားလုံးကတောက်သွားပါတယ်ရှင်ဟုတ်သူပြောတာနေမယုံချင်ပါနဲ့ရှင်ဟိုကနေသတ်သတ်မဲ့လုံးချပြီးပြောနေတာပါကျင်းတဲ့ပါလေကျင်းတဲ့ပါလေကိုလိုရတဲ့ character ပေါ်မှာကျင်းတဲ့ဆိုပြည့်တယ်လဲအားပေးရပြီးတော့ကိုလိုရတဲ့ character အခုအနေနဲ့ဆိုရင်ကိုလိုနေတဲ့ character ပေါ့အဲ့ဒီအေး character ကိုလိုနေတာပေါ့အဲ့မျိုးဘယ်လိုခေါ်မလဲအငြိမ်လောက်ရတာပေါ့အဲ့ဒီ character ကအခုတော့ဟိုဘယ်လိုခေါ်မလဲလုံနေကြမှာပေါ့ character လေးကိုတော့ချပါမယ်မိုက်ချလိုက်ပေါ့ Okay.မာကာရက်တာလဲဒါအမရဲ့ဘဝမှာဒါပထမဦးဆုံးပေါ့နော်ဘန်ကာရက်တာကိုတည်ယူဆောင်တာပေါ့အဲ့ဒီအတွက်ရန်လဲတာဝန်ကြီးရဲ့နောက်ပြီးတော့ဇာကားတကားလုံးမှာလဲကိုကထောက်တိုင်လိုမျိုးဖြစ်နေတဲ့အတွက်ပေါ့နော်အဲကိုရဲ့လုံဆောင်မှုတွေပေါ်မှာပဲပေါ့နော်အကုန်ပြောင်းလဲသွားမှာဆိုတဲ့အတွက်အမအနေနဲ့ stress တွေလည်းအရင်ပြီးတယ်အဲ့ကားရိုက်တော့ကလေအာစိတ်တွေရောလူတွေရောအကုန်လုံးတင့်ပြီးတော့တည်ယူဆောင်ရတယ်ဒါပေမဲ့လဲအခုဒီကားထွက်လာတဲ့အခါမှာပရိသတ်ရဲ့အားပေးမှုနဲ့တည်းဒီပမန်းနာတွေအားလုံးကတောက်သွားပါတယ်ရှင်ဟုတ်ကိုကိုကိုကြိုက်ဆုံးဟိုအဒီတဲမှာတော့ဒီတဲမှာတော့ဟိုဘလူးခုံးမလဲအကိုကတော့အားလုံးသဘောချရတယ်ဘာဖြစ်လို့ဆိုစကားတကားအဲ့လိုမျိုးဖြစ်ဖို့ဆိုတာခရိုက်တာအတိုင်းကအကုန်လုံးကောင်းမှဖြစ်မှာလေအကိုကအဲ့တာတယောက်ပြင်ဒါရိုက်တာတယောက်အနေနဲ့ဆိုခရိုက်တာတွေအားလုံးသဘောချရတယ်အကိုအနေနဲ့နော်ဘာဖြစ်လို့လဲဆိုတော့အရန်ညီလို့အရန်ညီလို့โอ้คอมเพลทဖြစ်တာပေါ့เนาะကာရိုက်တာတွေတစ်ခုနဲ့တစ်ခုอ่ะအပြိုင်ဖြစ်နေတာဘယ်တတိထားချင်းနေလဲအကုန်လုံးอ่ะအပြိုင်လောက်ရတာအဲ့လိုအပြိုင်ဖြစ်နေရတယောက်နဲ့တယောက်ဟိုဇက်အိတ်ကလည်းအပြိုင်ဖြစ်တယ်အိုက်တင်ကလည်းအဲ့လိုကွန်ပီတာပေါ့เนาะတယောက်နဲ့တယောက်အပြိုင်လုပ်နေရအဲ့ဒါကိုသဘောကျတကားလုံးอ่ะအဲ့လိုညီလို့လဲဟိုဒီဇက်ကားလေးကပေါင်မြင်သွားတယ်လို့ပြောတယ်မဟုတ်သဘောကျဟုတ်ကိုရတော့စားညီမအဲ့တော့ဘာလုပ်တာလဲမြတ်အကုတ်ရပါပါပြလာလေအမဆိုရင်လားအမတကားလုံးမှာပါတဲ့အက်တာတွေအကုန်လုံးသဘောကျဘာဖြစ်လို့လဲသိလားအခုကိုမင်းဦးပြောသွားသလိုပဲလေအကုန်လုံးอ่ะလေတေးဥဆောင်တာညီတာဘို့နော်ညီတော့ဘယ်လိုပြောရမလဲဒီကားတကားကောင်းဖို့ဆိုတာလဲတဦးတယောက်တည်းကောင်းလို့မရပါဘူးအကုန်လုံးညီမှဒါတကားလုံးကောင်းတာပါအဲ့တော့ဒီအဖွဲ့စည်းနဲ့လှုပ်ရတဲ့ကိစ္စတခုဖြစ်တဲ့အတွက်ပေါ့နော်ဒီပါဝင်တဲ့တေးဥဆောင်တွေအကုန်လုံးကအကုန်လုံးညီနေရလေဆိုရတဲ့အတွက်ဘာဖြစ်ဝမ်းတာတယ်ဟုတ်မဟုတ်ဟိုဒါနဲ့ပို့တဲ့ခံရတယ်ဆက်ကြပါအရှင်းဟုတ်ပါအဲ့ဒါစကားလို့ပို့ပေါက်တယ်လို့ပြောတယ်ဟုတ်တယ်ဟုတ်တယ်အဲ့ဒါဘယ်လိုပြောရမလဲအဲ့ဒါကအမကအဲ့ချိန်မှာအရန်မှုထဲ့ထားတာပေါ့နော်မှုထဲ့ပြီးတော့သူထဲ့ထားတာလဲစဉ်းစားကြည့်ဦးလေသူကဂုံသိက္ခာတွေရောဘာတွေရောနဲ့လဲပြီးတော့ယူထားတဲ့ယောက်ျားတယောက်သိရမလားသူမင်းသမီးတယောက်အနေနဲ့အဲ့လိုမျိုးမိန်းမတယောက်ရဲ့ယင်ထဲမှာပေါ့သူ့ယောက်ျားဒီလိုမျိုးသူ့လက်ထက်မှာပါပြန်ဖောက်ပြန်နေဆိုတော့လုံးဝခံစားနိုင်ဘူးလေနော်ပြင်မှာဆိုရင်တော့မိန်းမတွေဒီတဲ့ဆိုးတဲ့လူတွေတောင်ရှိပါတယ်ဟုတ်တယ်မလားအဲ့တော့ပေါက်ကွဲတာအဲ့တော့အဲ့ပေါက်ကွဲပုံပေါက်ကွဲနေကိုအမကယင်ထဲမှာထည့်လိုက်တယ်မြားရဲ့တီလို့ကိုယ်တိုင်ခံစားလိုက်တယ်အဲ့ဒီအချိန်မှာစိတ်ကဘာမှမသိတော့ဘူးဘလို့ပြေးလိုက်မိမှန်းတောင်မသိဘူးအဲ့လိုမျိုးဖြစ်သွားတာဟုတ်ဟုတ်တဘောကြရလေအဲ့အခန်းတူနောက်နေတယ်အောင်မေးတယ်ကိုကဩကင်မရာအမြန်ရစ်ပြီးတော့နောက်လိုက်တယ်အောင်မေးဟုတ်တကယ်ကားထဲမှာလည်းဒီတိုင်းပဲဆိုတော့ဟောခုနပြောသလိုပါပဲဟုတ်ဟောအိုက်တင်လောက်တာတခါလေးကြကိုလည်းတခါလေးကြရင်စကားတွေပြောင်းပြန်ပြောရင်တော့မှဟောအိုက်တင်လုံနေတဲ့အချိန်ဆိုတတိမထားမိဘူးတခါလေးကြပြောင်းပြန်ပြောမိတယ်စကားတွေသိတယ်မလားအခုဟိုဥစ္စာတော့မရှိသေးရဲ့လေဘာဖြစ်တယ်ညာအဲ့လိုပြောင်းပြန်ပြောလိုက်တာတော့မှ character အနေနဲ့ဟိုတိရုပ်ဆောင်တယောက်အနေနဲ့မသိရောအရန်ဟိုဒီထဲကို character တွေကိုထည့်ထားတယ်မုတ်ထည့်ထားတဲ့အချိန်ကြရလေ
သူလည်းအဲ့လိုပဲဖြစ်မှာပါဟိုတတိမထားလိုက်မိတာအဲ့လိုပြေးလိုက်တာကိုတတိမထားလိုက်မိတာအခုနေအဲ့အဲ့လိုမျိုးပုံပြေးကြည့်ဆိုပြေးလို့မရတော့အဲ့ဒီချိန်တော့မှုပေါ့နော်မှားဘူးလေမှားဘူးလေအခုထင်တယ်မှားဘူးလေလူတယောက်မှမရှိဘူးဘာဖြစ်လို့လဲဆိုတော့ပြောနေကြတာစကားတွေအများကြီးပြောရတာစကားတွေအများကြီးပြောရတာဆိုတော့အဲ့လိုကတော့မှားဘူးလေဒါပေမဲ့အဲ့လိုမျိုးမှားရမယ်လေပြန်ပြန်ရိုက်တာပေါ့မှားတာကိုတိလိုက်တာတိလိုက်တဲ့အချိန်မှာပြန်ရိုက်ရတာနော်တချို့ဟာတွေကြတော့အဲ့လိုမျိုးဘေးကဒိုက်တာတွေကိုယ်တိုင်အဲ့ဟိုသူတို့ရဲ့မျက်နာတို့ဥစား item တို့ပုံမှာထားတဲ့အချိန်ကျတော့အဲ့စကလုံးမှားသွားတယ်ပြောင်းပြန်ဖြစ်သွားလို့လေအမှန်လို့ပဲထင်နေတာလေတခါလေကိုယ်လည်းဖြစ်တာပဲအဲ့လိုမျိုးမှန်တယ်လို့ထင်တာအဲ့ကြောင့်မလို့လေ editor အစအကုန်လုံးလွတ်ပေးလိုက်တာအကုန်လုံးလွတ်ပေးလိုက်တာတကယ်တော့မှားနေဘယ်သူမှမလွတ်ဘူးလေဒါပေမဲ့သူတို့ကလည်းအဲ့ဒါကြီးကိုမှန်တယ်ပဲထင်ပြီးလွတ်ပေးလိုက်တာအဲ့ item တို့ပါလို့လည်းမပြောသွားတာပါတကယ်ဟုတ်ဆိုတော့အမပေါ်အပေါ်လည်းသူလည်းအများကြီးလူပါတယ်သူလည်းအများကြီးလူတယ်နောက်တော့အခုဆိုရင်ဒီကားဆိုရင်ဒါထူးထူးခြားခြားသူ့အတွက်အခုအမြင်ပေါ့သူ့အတွက်ဆိုရင်ဒါဟော item အကုန်လုံးလိုက်ရသူသူ့ဘဝတစ်ချောင်းလုံးယူလာတဲ့ experience နဲ့အားလုံးကိုဒီကားမှာအကုန်သုံးလိုက်ရတာဒါသူ့အတွက်အမြတ်ပဲဘလူးကွန်လဲဟောတခါလေးကျရင်ကားလိုပဲလီဘာကုန်နင်းရတာပေါ့နော်တခါလေးကျရင်အဲ့လိုကျုံးရတာပေါ့သိမလားအဘလူကောင်းနင်းရတာအဲ့ဒါလည်းအဲ့လိုပဲတခါလေကျအဲ့လို character ရအကုန်မောင်းอ่ะကိုယ့်ကိုယ်ပေါ့ကိုယ့်ကိုယ်လည်းသူကဟို push လုပ်อ่ะသူမျိုးလုပ်อ่ะအကိုထင်တာတော့ဒီကားလေးကဟို van or van van ပဲမြင်သူ့အတွက် ID အကုန်လုံးလိုက်ရနော်ဟိုတမီးပေါ်မှာထားတဲ့သူ့ရဲ့မိဘရဲ့မြေတားရောအကုန်လုံးပေါ့အဲ့ဒါမလားဟိုဟိုအဆုံးပါတယ်အဲ့ထဲမှာအဆုံးလုံးလိုက်ရအောင်အဆုံးလုံးလိုက်အဲ့ဒီအတွက်အဲ့ဒါကြောင့်မလို့ဟို international မှာလည်းအဲ့လို van နေရှိတယ်အဲ့လို van နေကိုကြိုက်ကြတယ်အဓိကလည်းသူကမင်းသားနဲ့မင်းသမီးနဲ့ဖန်နေတာသူကဇက်ောက်ဇက်ကားရဲ့ဟိုအဓိကအောင်အဲဆောင်လို့ဦးမင်းတို့ဆိုရင်ဟိုတော့ရိုက်ရတယ်အဲ့လိုဖန်ဆန်ဆန်ကားတွေရဲ့ကားလုံးအကုန်လုံးပါအဲကြောင့်မဒီကားထဲမှာလည်းသူကိုအမြင်ပေါ့နော်သူအကုန်အဲ့လိုမျိုး item အကုန်လုံးလိုက်ရအောင်အဲ့ဒါတော့ကိုကောင်းတာပေါ့ကိုအတွက်ကိုဘလော့ဟိုစား stamina ရှိလဲပေါ့ item နဲ့ပတ်သက်ပြီး block stamina ရှိလဲဆိုတော့သူကိုယ်တိုင်နဲ့သိသွားတယ်ပြည့်တတ်တယ်အဲလို့ပြောရမလဲအရင်တော့ရိုက်ခဲ့တဲ့ကားတွေကအဲ့လိုမျိုးပေါ့ကာရက်တာတွေကွာတယ်လို့ပဲပေါ့အရင်အမားတို့တွေတကားတဲ့အတူတူရိုက်တယ်ဒါပေမဲ့စုံတာတွေလည်းရှိရမစုံတာတွေလည်းရှိရဒီကားထဲမှာဆိုရင်အမုန်းဆက်ကားထဲမှာဆိုရင်နှစ်ခန်းလောက်ပဲစုံလိုက်တယ်ပေါ့နော်အဲ့တော့ကိုကတေးဥဆောင်ဆိုတော့ကာရက်တာမျိုးစုံကိုတေးဥဆောင်နေရတာပဲလीတော့အဲ့တော့ကွာချမှုကတော့ခုနကပြောထားတဲ့အတိုင်းပဲလीဟုတ်တကားမှဒါအမားတို့အတွက် first time ပေါ့နော်ဟုတ်